အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ fair journalist ဆိုတဲ့ reorder ကိုဘယ်လိုဖြေမလဲဆိုတာကိုအတူတူ practice လုပ်ကြည့်ကြမယ်နော်ပထမဦးဆုံး step number 1 skimming and scanning လုပ်ရမယ် skimming and scanning လုပ်လိုက်တဲ့အခါမှာဒီစာပိုက်ဒီ journalist တွေနဲ့သူတို့တွေဒီ issue တွေကိုဘယ်လို present လုပ်တာလဲဆိုတာကိုပြောတဲ့စာပိုက်ဖြစ်တယ်ဆိုတာကိုသိသွားပါပြီသိသွားပြီဆိုရင်တော့ identifying topic sentences step number 2စာကြောင်းတစ်ကြောင်းချင်းစီရဲ့အစလေးတွေကိုလိုက်ဖတ်ကြည့်ခြင်းအပြင် topic sentence ပါဘယ်ဟာဖြစ်နိုင်တယ်လဲ introduction စာကြောင်းဘယ်ဟာဖြစ်နိုင်တယ်လဲဆိုတာသိရပါတယ်ပထမဦးဆုံးတစ်ကြောင်းဖတ်မယ် partially speaking however ဆိုတော့တေချာတဲ့ဒါ topic sentence ဖြစ်နိုင်ဘူး journalists try to be fair and objective တေချာသေးဘူးဖတ်ကြည့်တော့သူကမတေချာသေးဘူးသူ topic sentence ဖြစ်ရင်လည်းဖြစ်မယ် some perspectives perspective ဆိုတော့ဒါလည်း topic sentence ဖြစ်နိုင်ပြီပေါ့နော်ဘာပဲ perspective တွေလည်းအရှိမတစ်ခုခုတော့ပြောထားရမယ်ဗျာအကြောင်းအရာကိုပြောလေဆိုတော့သူလည်း topic sentence ဖြစ်နိုင်ဘူး although experts like journalists ဒါလည်းမတေချာဘူးဆိုတော့အပေါ်ပို့ထားကြည့်မယ်ဆိုတော့ဒီငကြောင်းထက်ကပဲတစ်ခုဒီ topic sentence ဖြစ်နိုင်မယ်ဒါဒီ journalist တွေက fair ဖြစ်ဖို့သူတို့စူးစမ်းပြီးမှလုပ်ကြတယ်ပေါ့နော်ဒီဥစ္စာဒီ expert like journalists are expected to be unbiased they invariably share the system biases of the disciplines and cultures in which they work တော့ journalist လူမျိုးပဲကျွမ်းကျင်တဲ့သူတွေကသူတို့အလုပ်လုပ်တဲ့အခါမှာပေါ့လက်လိုက်မှုမရှိဘဲနဲ့လုပ်ကြတယ်ဆိုပြီးမှညှော်လင်းရပေမဲ့လည်းတကယ်တော့အဲ့လိုမဟုတ်နေဘူးတဲ့ဆိုတော့ဒီဟာအရင်လာနိုင်ခြေရှိရယ်နော် तू ကဒီမှာ journalist နဲ့journalist လူမျိုးပဲကျွမ်းကျင်တဲ့လူတွေလို့ပြောပြီးမှဒီမှာကျတော့ journalist ဆိုတော့ပြန်ပြောတယ်ပေါ့နော်ဟိုဆိုတော့ तू အရင်လာတာဖြစ်လောက်တယ်ပြီးတော့ तू ရဲ့အတွဲက तू ဖြစ်လောက်တယ်ပေါ့နော်အဲ့လိုမဖြစ်နေကြဘူးတကယ်တော့အဲ့လိုမဖြစ်နေဘူး journalist တွေကလည်းသူတို့အလုပ်လုပ်တဲ့အခါမှာ bias မဖြစ်ဘူးဆိုတာဖြစ်အောင်လို့တော့ try to be fair လုပ်ကြတယ် try to be fair လုပ်ပြီးမှပြဿနာတစ်ခုခု issue တစ်ခုခုရှိလာပြီဆိုရင် all sides ကနေ present လုပ်နိုင်အောင်သူတို့လုပ်ကြတယ်တဲ့ပြီးတော့ဒီနှစ်ခုထည့်ခါပေးဟာလာမယ် partially speaking however it is about and easy to present all side ဒီမှာ present all side of an issue ဒီမှာလဲ presenting all side of an particular issue ဆိုတော့ဒီနှစ်ခုအတွဲဖြစ်မယ်နော်ဖတ်ကြည့်လိုက်တဲ့အခါမှာဟုတ်တယ်ဒီမှာတို့က try to be fair ဖြစ်ဖို့အတွက်ဒီလိုမျိုးတစ်ခုခုကို issue တစ်ခုခုကိုလုပ်တော့ present လုပ်တော့မယ်ဆို all side ပါအောင်လုပ်ကြတယ်ဒါပေမဲ့တကယ်တမ်းပြောရမယ်ဆိုရင်အဲ့လိုall present all side of an issue လုပ်ဖို့ကတော့မလွယ်ကူဘူးတဲ့မလွယ်ကူဘူးဘာလို့မလွယ်ကူဘူးဒီမှာ some perspective ultimately are not included တချို့အမြင်တွေကတော့မပါနိုင်တော့ဘူးပေါ့နော်မပါနိုင်တော့ဘူးတဲ့ဟုတ်ပြီဒီလိုလေးစဉ်းစားပြီးမှစီထားတဲ့ reorder ဟာဟုတ်သလားမဟုတ်ဘူးလားဆိုတာကိုအဖြေစစ်ကြည့်မယ် okay အဖြေကတော့အကုန်လုံးနိုင်သွားပါပြီဘယ်လိုလေးစဉ်းစားပြီးမှစာပိုက်ကို pairing လုပ်တယ်ဆိုတာကိုအတူတူလိုက်ပြီး practice လုပ်ကြည့်ကြတဲ့အခါမှာနားလည်မယ်လို့မြင်လိမ့်ပါတယ်အားလုံးကိုလည်းနားထောင်ပေးတဲ့အတွက်ကြောင့်လို့ကျေးဇူးတင်ပါတယ်ရှင်